เอาไปเลยแกมาเยอะล่ะแม่มาเอาไปเลยแม่มาเลยคนนี้เอาสิได้ซะแล้วมีแล้วสิอ่ะไม่อยากสิပြီးခဲ့တဲ့ပတ်တွင်ပြုလုပ်ခဲ့တဲ့ပါတီဖို့ကော်မတီစည်းဝေးကနေမဲစင်းစီစီလုပ်ငန်းတွေကိုပါတီအနေနဲ့အင်တိုင်းအားလိုက်လှုပ်ဆောင်သွားဖို့ဆုံးဖြတ်ခဲ့ပြီးတဲ့နောက်ဥက္ကဋ္ဌဒေါံဆန်းစုကြည်ကိုယ်တိုင်ပညာပေးလုပ်ငန်းတွေလိုက်လံဆောင်ရွက်နေတာဖြစ်ပါတယ်ကိုမင်းစင်းတွေကကြည့်တဲ့အခါမှန်ရဲ့လားဟုတ်မှန်ပါပြီကိုဘယ်အင်းကြီးရတော့မှန်လို့ပြောရတယ်ကျွန်မတို့လည်းပြင်ရတယ်ကျွန်တော်တို့အိမ်ကကျွန်တော်ဆိုရင်မှားတယ်ခင်ဗျာနေစုကျွန်တော်ဂျုံးသွားပြီးပြင်လိုက်တယ်ပြပေးရလားဟုတ်ကဲ့အဲ့ဒါအရေးကြီးတယ်နော်အဲ့တော့နောက်ပြော်လေးဟိုစားသူတို့ဒီမဲစင်းနေတဲ့ပတ်တယ်နော် follow up လုပ်ရမယ်ဟုတ်ကဲ့နော်ဟုတ်မှားလို့ပြင်ပေးဖို့ပြောတဲ့ဟာတွေကပြင်ပေးတကယ်ပြင်ရလားပေါ့နော်ဒါရပြည့်စုံရလားဆိုနောက်ကလည်းပြန်ပြောဟုတ်ကဲ့ဘာဒီဝင်တာမဝင်တာအရေးမကြီးပါဘူး။အဲ့တော့ဒီကုလားဂျုံလုံးပြောတာ။မြို့သားနိုင်ငံရေးနဲ့ပါတီနိုင်ငံရေးဆိုပြီးဖွဲ့ပြောတာပါ။အဲ့ဒါ NLD ကိုမထောက်ခံဘူးစခဲ့တဲ့ဝါဒဖြစ်တယ်။ဘာဖြစ်လို့ဒီမိုကရေစီစနစ်မှာဆိုပါတီရှိလို့မရဘူး။လက်ရှိမှာတော့မဲဆေးမာယူနာတွေအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပဲလိုက်လံစီရင်ပြုစုဒူးစော်နေတာပါဒါလည်းပြည်သူလူထုအားလုံးပါဝင်လာလို့ရှိလို့ရှိရင်အများကြီးတည်ရောက်မှုရှိမှာပေါ့အဲ့ဒါပြည်သူတွေပါဝင်လာဖို့မေတို့ကနေဆောင်ရနေတာဟိုမေတို့ကြီးပဲလှုပ်လို့ပဲဖြစ်မှာပြည်သူတွေကနေအားလုံးဝိုင်းဝန်းလာဝန်းဝင်းပြီးတော့မဲဆင်းတွေမှာမှန်မှန်ကန်ကန်ဖြစ်ဖို့ကိုရွေးကောက်ပွဲမှာမဲပေးပိုင်ခွင့်ရှိတဲ့လူတွေမဲဆင်းမှာပါဖို့နောက်ပြီးတော့လည်းပါပြီးတော့လည်းဒီတိုင်းနဲ့လည်းမပြီးသေးဘူးရွေးကောက်ပွဲနေ့မှာကြာရင်မဲထည့်ဖို့လိုတယ်အဲ့ဒါလည်းမပြီးသေးဘူးပမာဏကငါမဲထည့်လို့ဆိုတော့ရှေချောင်ရင်ကိစ္စပါပြောနေတယ်။အရှိထုတ်ပြန်ထားတဲ့အခြေခံမဲစင်းတွေမှာအမအယူနဲ့အများကြီးရှိနေတာကိုလည်းခြေတော်စုရေးကောက်ွဲကော်မရှင်ကဝန်ခံထားပါတယ်ခင်ဗျာ။ကျွန်တော်ပိုင်ဆိုပါ